မင်္ဂလာပါဒီကနေ့ကကျွန်တော် Microsoft မင်္ဂလာပါဒီကနေ့ကကျွန်တော် Computer Basics Lesson 2ကိုသွားမယ်ပေါ့နော်ဟုတ်ပြီအဲ့ဒီ Lesson 2မှာဘာပါမယ်ဆိုတော့ကျွန်တော် Lesson 1လောက်ကပြီးသွားတဲ့အားလေးတွေကိုနည်းနည်းပြန်နှွေးမယ်ပြီး Lesson 2ဖြစ်တဲ့အဲ့ဒီ wages အကြောင်းကိုဆက်သွားမယ်နော်ဟုတ်ပြီတူတူလေးပဲသွားမယ်နော်ဒီနေ့ကိုနည်းနည်းစီကျွန်တော်သွားမယ်ဟုတ်ပြီဒါဆိုရင်ဆက်လိုက်အောင်ကျွန်တော်ပထမဆုံးကွန်ပျူတာစလေ့လာနေတဲ့သူတွေအတွက်ဆိုရင်ဒီမှန်သားပြတစ်ခုလောက်ပေါ့နော်အခု select ပေးလိုက်တဲ့နေရာအလုပ်ကိုကျွန်တော် desktop လို့ခေါ်မယ်နော်ဒီ desktop မှာ icon တွေရှိမယ်ပြီးတော့ဒီ alt bar တစ်ခုလောက်ကိုကျွန်တော် task bar လို့ခေါ်မယ် task bar မှာဘာတွေပါမယ်ဆိုရင်ကျွန်တော် wages ပါမယ်ပြီးတော့ start ပြီးတော့ search ပြီးတော့ compile ပါမယ်ပြီးတော့ task view ပါမယ်ပြီးတော့ pen လုပ်ထားတဲ့ program တွေပါမယ်နော်ဟုတ်ပြီပြီးတော့ဒီမှာ show hidden icon ပါမယ်ပြီးတော့ဒီမှာ language တွေကိုပြပေးတဲ့ keyboard တွေကိုပြပေးတဲ့နေရာလေးပါမယ်ပြီးတော့ဒီမှာ action setter ပါမယ်နော်ပြီးတော့ဒီမှာ time in date ပါမယ် time in date ရဲ့ notification ရဲ့တွဲပြီးတော့နေတယ်နော်ဟုတ်ပြီဒီမှာ30 page တွေအများကြီးရှိတယ်ဟုတ်ပြီဒါဆိုရင်ကျွန်တော် lesson 1ကိုပြန်ပြီးတော့နှွေးပြီးပြီပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီ wages ကိုဆက်သွားအောင်ဒီ wages ကိုကျွန်တော် mouse လေးသွားတက်လိုက်ရုံနဲ့ဒီ mouse ကို hover လို့ပြောတယ်နော်hover ဆိုရင်မနှိပ်ပဲနဲ့ mouse pointer လေးသွားတက်လိုက်ရုံနဲ့ wages ကသူ့လိုပေါ်လာမယ်နော်ဟုတ်ပြီဒီ wages ပေါ်လာဖို့ဆိုရင်ကျွန်တော်ဒီအကောင့်လေးထည့်ထားပေးရမယ်နော်အကောင့်လေးထည့်ထားရဲပို့ပြီးတော့စစ်ပြတယ်ဟုတ်ပြီဒီ wages မှာဆိုရင်ကျွန်တော်ဒီမှာကျွန်တော် manage လုပ်လို့ရတဲ့အပိုင်းရယ် manage လုပ်လို့မရတဲ့အပိုင်းရယ်နှမျိုးရှိတယ်เนาะအဲ့ဒီ wages မှာကျွန်တော်ဒီမှာကြည့်လိုက်ရဒီမှာ wages ဆိုပြီးတော့ရေးထားတယ်ပြီးတော့အပေါင်းလက္ခဏာလေးဒီမှာတွေ့လိုက်မယ်เนาะဟုတ်ပြီအဲ့ဒီအပေါင်းလက္ခဏာတက်ကနေပြီးတော့ကျွန်တော်လူချစ်တဲ့ဟာကိုထည့်လို့ရတယ်เนาะဒီမှာ focus section ဆိုပြီးတော့ကျွန်တော်ထည့်ပြီးတော့ဒီ pen ကိုနှိပ်လိုက်ရဒီ focus section ကဒီမှာပေါ်လာလိမ့်မယ်เนาะပြီးတော့ sorryအဲ့ဒီကောင်လေးကိုကျွန်တော်အပေါ်အောင်ရွှေ့လို့ရနော်ဟုတ်ပြီဖိနှိပ်ပြီးတော့ mouse နဲ့ဆွဲချပြီးတော့ကိုထပ်ချင်နေရာမှာလော့ချလိုက်ရပြီးပြီနော်အပေါ်အောင်ဒီလိုရွှေ့လို့ရတယ်ပြီးတော့ဒီ wages တွေကိုကျွန်တော်မလိုတဲ့ဟာတွေကိုလည်းပဲပြန်ပြီးတော့ဖြစ်ပြလို့ရတယ်နော်အခုဒီမှာ entertainment ကိုကျွန်တော်တို့ကမလိုချင်ဘူးဆိုရင်ကျွန်တော်တို့ဒီနဘေးတက်ကအစလေး30ရှိတယ်အဲ့ဒီကောင်လေးကိုနေပြီးတော့ဒီမှာ hide this wages ဆိုပြီးတော့တွေ့လိုက်မယ်အဲ့ဒီကောင်လေးကိုနေမယ်နော်ဟုတ်ပြီဒါဆိုရင်ပြောင်းသွားလိုက်ပြီဟုတ်ပြီဒီမှာကျွန်တော် font length ကိုလည်းပဲကျွန်တော်ပြန်ဖြုတ်ချင်တယ်ဆိုရင်ဒီ font length ကို amping wages ကိုနှိပ်လိုက်ရုပ်ပဲเนาะဟုတ်ပြီပြန်ခေါ်ချင်တယ်ဆိုရင်ဒီ plus လေးကိုနှိပ်မယ်အပေါက်လက္ခဏာကိုထပ်နှိပ်ပြီးတော့ဒီမှာ font length ဆိုပြီးတော့တွေ့လိုက်မယ်အဲ့ဒီကောင်လေးကိုနှိပ်မယ်ပြီးတော့ pen ကိုနှိပ်လိုက်မယ်ဒါဆိုရင် font length ပြန်ပေါ်လာပြီเนาะဟုတ်ပြီအဲ့ဒီကောင်ကိုကျွန်တော် small media လာဆိုပြီးတော့၃မျိုးရှိတယ်အခုထားတော့ကျွန်တော် media เนาะဟုတ်ပြီ large ဆိုရင်အဲ့လိုလေးပေါ်လာလိမ့်မယ်ပြီးတော့ small ဆိုရင်သေးလေးပေါ့နော်အဲ့လိုမျိုးပေါ်လိမ့်မယ်ဟုတ်ပြီဒီမှာ focus section မှာလည်းပဲကျွန်တော် small ပဲထားမယ်နော်ဟုတ်ပြီဒီဖက်ကအားတွေကတော့ကျွန်တော် manage လုပ်လို့မရဘူး block လုပ်လို့တော့ရတယ်ဒါပေမဲ့ဒီ block လုပ်လိုက်တဲ့နေရာမှာကျွန်တော်နောက်တစ်ခုကအစထုတ်ပြီးတော့ဝင်လာမှာဖြစ်ပါတယ်အဲ့တော့ဘာမှတော့မထူးပေါ့နော်သူပြတဲ့အားပဲကျွန်တော်ကြည့်ရမယ့်သဘောမျိုးရှိတယ်ခင်ဗျာအပြီးဒါဆိုရင်ဒီ Microsoft wages ပေါ့နော်ဒီဖက်က wages နေရာတွေမှာကျွန်တော်ထည့်ချတဲ့အားတွေထည့်လို့ရတယ်ဖြုတ်လို့ရတယ်ဒီဖက်အားတွေကျတော့ကျွန်တော် block လို့ရတယ်အဲ့လောက်ပဲနော် block လို့ပြီးတော့ follow လို့ unfollow လို့အဲ့ဒါတွေပဲလုပ်လို့ရတယ်နော်အပြီးအဲ့ဒါကိုကျွန်တော်ဒီဟာလေးက refresh နော်အသက်တွေပြပေးမယ်ဟာပေါ့နော် update ဖြစ်အောင်ကျွန်တော် refresh လုပ်ပြီးတော့ကြည့်လို့ရတယ်ပြီးတော့နောက်တစ်ခုကဒီမှာ full screen နော်ဟုတ်ပြီဒီ wages ကို full screen လုပ်လို့လည်းရတယ်နော်ဟုတ်ပြီဒါကိုနှိပ်လိုက်ရင်ကျွန်တော် full screen ဖြစ်သွားပြီဟုတ်ပြီဒါဆိုရင်ကျွန်တော် start တစ်ခုလိုမျိုးဖြစ်သွားပြီနော်ဟုတ်ပြီပြီးတော့ကျွန်တော်ပုံမှန် script ပြဖြစ်အောင်ဆိုရင်ဒီကောင်လေးကိုတစ်ချက်ပြန်နှိပ်ပေးမယ်နော်ဟုတ်ပြီ
ပြီးတော့ဒီ wages ကိုပိတ်လို့ရလားဆိုတော့ပိတ်လို့ရတယ်နော်အပြီးဒီ wages ကိုပိတ်ချင်တယ်ဆိုရင်ကျွန်တော်တို့ဒီ taskbar မှာ taskbar ရဲ့ load နေတဲ့နေရာပေါ့နော်အဲ့ဒီတနေရာမှာကျွန်တော် right click ထောက်ပြီးတော့ဒီမှာ taskbar setting ဆိုပြီးတော့ရှိတယ်အဲ့ဒီ taskbar setting ကိုနေမယ် sorry အပြီး taskbar setting ကိုနေပြီးရင်ကျွန်တော်တို့ဒီမှာ wages ဆိုပြီးတော့တွေ့လိုက်မယ်အဲ့ဒီ wages on လို့ဖြစ်နေလိမ့်မယ်အဲ့ဒီနေရာလေးမှာကျွန်တော်တို့ off လုပ်ပြလိုက်မယ်နော်ဒါဆိုရင် wages ကပိတ်သွားပြီနော်အပြီးဒါကိုပြန် fix ချတယ်ဆိုရင်ကျွန်တော်တို့ဒီ taskbar ရဲ့ load နေတဲ့နေရာမှာ right click နေမယ် right click နေပြီးတော့ဒီမှာ taskbar setting ဆိုပြီးတော့ရှိတယ်အဲ့ဒီ taskbar setting ကိုတစ်ချက်ထပ်နေမယ်နေပြီးတော့ဒီမှာ wages ဆိုတာလေး off ဖြစ်နေလိမ့်မယ်အဲ့ဒီကောင်ကိုကျွန်တော်တို့ on ပြန်နေပေးမယ်နော်ပြီးတော့ close လုပ်ပြလိုက်ရေကျွန်တော် wages ဆိုတာလေးပြန်ရောက်လာပြီနော်အပြီးဒါဆိုရင်ဒီနေ့ lesson 2အနေနဲ့ wages ကိုကောက်သိလောက်ပြီထည့်ပါတယ်နော်ဟုတ်ပြီနောက်နေ့တွေလည်းကျွန်တော် lesson 3အနေနဲ့ထပ်ပြီးတော့လာမယ်နော်ကျေးဇူးပါ